ပရိသတ်များလုံးဝင်မင်္ဂလာပါအခုကမှာတော့ Chile Drama Thriller စကားလေးဖြစ်တဲ့ Jailbreak Pact ကိုတင်ဆက်ပေးကြပါမယ်ဒီစကားကတော့ Chile နိုင်ငံမှာ1999ဝင်းကျင်ကဖြစ်ပွားခဲ့တဲ့ဖြစ်ရမယ့်ကိစ္စကိုအခြေခံပြီးရကူးထားတာပါစစ်အာဏာရှင်စနစ်အဆုံးသတ်ခံဒီကာလတွေမှာ San Diego မှာရှိတဲ့အကျဉ်းတောင်တွေမှာစစ်တပ်ဆက်ညင်သူအများအပြားကျဉ်းချခံထားရပါတယ်ရဲတွေကသူတို့ကိုအကြမ်းဖက်သမားတွေလိုဆက်ဆံပြီးတော့သူတို့ကိုထားမဲ့ခံရစီကိုရောက်ဖို့တောင်အကြမ်းဖက်ပြီးပို့ပါတယ်ပေါ်ကြကြီးအန်ဒရာဒီကအတော်လေးရဆက်တဲ့သူပါသူကအကျဉ်းသားတွေကိုသင်ကန်းစာပေးကျင်နေတဲ့သူလည်းဖြစ်ပါတယ်စုံစမ်းမှုဘရာလီယိုကသူတို့ကိုတနေရာထဲမှာစုပြီးတော့အခုကနေစပြီးတော့သူတို့နေရာတော့မဲ့ဘဝကိုမိတ်ဆက်ပေးဖို့လုပ်တယ်သူတို့ကအကျန်းဖတ်မှုတိုက်ဖြတ်ရေးဥပဒေနဲ့ထောင်ချပြီးကြတဲ့ကသူတို့ကို 24/7 စောင့်ကြည့်သွားမှာဖြစ်ပြီးတော့ဘလိုမျိုးဝါရဖြတ်မှုကိုမဆိုရှာတွေ့ရင်တော့တည်တံပေးသွားမှာဖြစ်ပါတယ်အာနာရှင်စန့်ကျင်ရင်9ရောက်အစုလေးကိုအကျဉ်းသားပဲဖြစ်တဲ့လီယွန်ကဦးဆောင်ပါတယ်သူတို့ကထောင်ထဲကိုလွတ်မြောက်ဖို့ရည်ရွယ်ပြီးတော့ရောက်လာကြတာပါသူတို့နေရာမဲ့အခန်းတွေကိုရွေးချယ်ပေးတဲ့နေ့ကသူတို့ပလန်ကိုစတင်မဲ့နေ့လည်းဖြစ်ပါတယ်လီယွန်ကဒုတိယရက်ကအခန်းနံပါတ်50ကိုယူဖို့အမြင်သွားတယ်။သူတို့ရဲ့ပလန်အရဒီအခန်းကဥမင်လှန်ကောင်းတူဖို့တိုက်ရိုက်ချိတ်ဆက်ထားတဲ့အခန်းမှာ။ဒါပေမဲ့အခန်း50ကလူဦးပြီးဖြစ်တာမလို့အခန်း51ကိုယူလိုက်ရတယ်။အခန်းကလူသွားလန်းနဲ့တောင်းကြနေပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာတော့သူတို့ကအခြားကိစ္စတွေကိုပဲစိုးရင်ရအောင်မှာပါ။ထောင်သားတွေကသူတို့ရဲ့ဘဝအတွက်မှာသူတို့ဝါသနာပါတာတွေလုပ်နေရင်းနဲ့နေသားကြလာတယ်။တနအီကြနားချိန်ရတော့မှလီယွန်၊ရာဖင်းနဲ့ကာမန်တို့ကပလန်ကိုဆွေးနွေးကြပါတယ်။လီယွန်ကဘီသူကပြန်ရှင်တယောက်ဖြစ်ပြီးတော့ဒီကိစ္စကိုဦးဆောင်သူပါသူကထောင်နေရရဲ့မီတာအနည်းငယ်အဝေးမှာထမ်းမင်တွေဝင်းရံထားတဲ့မာပိုချိုမျက်ရှိမှန်သိပါတယ်ခြေလန်းနှလန်းက၅ပင်မလို့ဥမင်ရဲ့အရှိကိုလည်းသူတို့ခြေလန်းတွေနဲ့တွေ့တယ်ဒါမလို့ဥမင်ရဲ့အရှိကမီတာ80လောက်ရှိမှာပါအဲ့ဒီလောက်ဥမင်အရှိတူးဖို့ဆိုရင်သူတို့အနေနဲ့မြေသားတန်60လောက်ဖယ်ပြစ်မှရမယ်ဒါပေမဲ့အဲ့ဒီကထွက်လာတဲ့မြေကြီးတွေကိုအဆောင်နဲ့တရိပ်မပြုတ်ပေမဲ့လည်းဘယ်နေရာမှာထားမလဲဆိုတာကလည်းရှိနေသေးပါတယ်။သူတို့၃ယောက်ကပလန်ကိုဆွေးနွေးနေတုန်းထောင်သားတယောက်ဖြစ်တဲ့ပါလိုကသူတို့ကိုကြည့်နေတယ်။အဲ့နောက်ရာဖေးအနားရောက်လာပြီးတော့သူတို့ဘာကိစ္စလုပ်ဖို့ကြိုးစားနေနေပါပရားစီလိုလာပြောပါတယ်။သူတို့၃ယောက်ကသူ့ကိုယုံတော့ပါခိုင်းလိုက်ပါတယ်။နောက်တစ်ခါမှာတော့သူတို့ကဥမင်တူးလို့ရမယ့်နေရာကိုယူဆထားတဲ့မြေကြီးတန်းခန်းကိုကြည့်နေကြတယ်။သူတို့ကနေရာမှာအပေါက်တစ်ခုဖောက်ပြီးတော့အတုံးတုံးလုပ်ဖို့ပြင်နေပါတယ်။ဒါမှသာသူတို့အလုံးမလုံးတဲ့အချိန်မှာအပေါက်ကိုဒီအတုံးနဲ့ဖုံးထားနေမှာပါ။အဲ့နောက်လီယွန်ကမြေကြီးသိမ်းဖို့နေရာလိုက်ရှာတယ်။အဲ့ဒီမှာဂီတာသမားတယောက်ကသူ့ကိုအကြံလေးပေးပြီးတော့သူ့ရဲ့ကြောက်လှဲ့ကိုငှားလိုက်ပါတယ်။သူကလည်းနောက်ကျတော့သူတို့အဖွဲ့ထဲမှာပါလာတယ်။နောက်ရနိုင်ငံတွေမှာလီယွန်ကကြောက်လှဲ့ကိုသုံးပြီးတော့မျက်နှာချက်မှာ4000အပေါက်လေးဖောက်တယ်။သူတို့ထုတာနဲ့တောင်းကိုအသက်အသိမကြအောင်ဂီတာသမားကအခန်းပြင်ထွက်ပြီးတော့တခြင်းနဲ့အော်ဆိုးပေးပါတယ်။နောက်ဆုံးထုချက်နဲ့တူဘီလက်မြေနှစ်တုံးကမျက်နှာချက်ကနေပြုတ်ကျလာတော့ကျမ်းပြန်မှရှုပ်ပွားသွားတယ်။လီယွန်ကအခြားသူတွေကိုကြောက်နဲ့တက်မြန်သည်မြန်မြန်ယူခိုင်းပါတယ်။ပြီးတော့အဲ့ဒါတွေကိုရောသတ်မှတ်ပြီးတော့အပေါက်ကိုဖုံးဖို့အတုံးလုပ်တယ်။သူတို့ကအဖွဲ့ခွဲပြီးတော့အလုပ်လုပ်ပါတယ်။အဲ့ဒီမှာပဲ surprise ချက်တွေလာနေပြီဆိုတာသတိပေးဖို့တတ်ဆိုင်တဲ့တခြင်းကိုဂေတာသမားကဆိုလိုက်တယ်။လီယွန်ကအပေါက်ကိုစစ်ကြည့်ပြီးတော့ကျင်းနေသွားပါတယ်။အမိုးအောက်ကထက်ခိုးနေရလေကမြေကြီးမလောက်တင်းတင်းရသွားပါပြီ။ပြီးတော့သူတို့အချိန်မီလေးအပေါက်ကိုအတုံးနဲ့ပက်ပြီးတော့အပေါက်ကနဲ့အမျိုးသမီးတစ်ယောက်ပုံနဲ့ဖုံးလိုက်ပါတယ်။အဆောင်တွေကအခန်းကိုစစ်တယ်။အဲ့ဒီတဲကတယောက်ကအပေါက်ဖုံးထားတဲ့ပုံကိုဖြုတ်ဖို့လုပ်ပြီးတော့မှအဲ့ဒီပုံမှာပါတဲ့ကောင်မလေးကသူ့အမြင်မှာအဝေးဝထားတာများတယ်ဆိုပြီးတော့ရက်လိုက်ပါတယ်။ခုဆိုရင်သူတို့ထောင်ထဲရောက်တာ34ရက်ရှိပါပြီ။ဒီရက်ကအဲ့တွဲလို့ရတဲ့နေ့လည်းဖြစ်ပါတယ်။သူတို့ရဲ့သက်ဆိုင်သူတွေကသူတို့စီကိုတခါတရံလာတွေ့ကြပါတယ်။ရာဖေးကသူ့မိန်းမနဲ့တွေ့နေတော့ခလေးခေါ်မလာလို့ဆိုပြီးတော့စကားများနေတယ်။အဲ့တွဲချိန်ပြီးတော့သူတို့အဖွဲ့ကပိုကောင်းတဲ့အတုံးတုံးထပ်လုပ်ပါတယ်။အဆောင်တွေကြည့်တော့မှတန်တရားမဝင်နိုင်မဲ့ဟာမျိုးပါ။ဒီတစ်ခုကတော့တစ်သားပုံးနဲ့ကိုဘီလက်မြေတွေထည့်ထားတာပါ။အတုံးကအစင်းစင်းဖြစ်သွားတော့သူတို့ကနိုင်ရန်ကိုစဖောက်ကြတယ်။လာဆက်တဲ့သူလာနေတော့မှသူတို့အခန်းကစွန့်ပြစ်အစအနာတွေနဲ့ရှုပ်ပွားနေပါတယ်။သူတို့ကဒါကိုမြင်မြင်ရှင်းပြီးတော့အလုပ်လုပ်ချင်အောင်ဆောင်ကြပါတယ်။ကံကောင်းတော့အဆောင်ကတိတ်မကြည့်ပဲနဲ့ထွက်သွားတယ်။ပိုစိတ်ချရအောင်လီယွန်ကရေဒီယိုဖွင့်ပြီးတော့အလုပ်ဆက်လုပ်ပါတယ်။လုံလောက်တဲ့အပေါက်ရတော့အတုံးနဲ့ပဲကြည့်တယ်။ကြံရှိတဲ့ထွက်လာတဲ့မြေကြီးတွေကိုအိတ်နဲ့ထည့်ပြီးတော့အခန်း51ကိုထည့်သွားပြီးတော့အဆောင်နဲ့ဘရောမှသတိပြုမိမှမဟုတ်တဲ့မျက်နှာချက်ပေါ်ကနေရာမှာသွားထားလိုက်ပါတယ်။နောက်ထပ်ရဲ့အနည်းငယ်ကြလာတယ်။ဂီတာသမားကအမြဲတမ်းအပြင်မှာဂီတာဒီးနေနေဘသူလာပြီးတော့ဘသူထွက်သွားလဲဆိုတာကိုကြည့်ပါတယ်။ကျန်တဲ့လေးယောက်ကဥမင်တူတယ်ထွက်လာတဲ့မြေကြီးတွေကတော့မတူတဲ့အိတ်တွေနဲ့မတူညီတဲ့ရက်တွေမှာအပေါ်ထက်တည်သွားရင်းနဲ့မျက်နှာကျက်ပုံမှာထားကြပါတယ်အခုတော့ဘီလက်မြေအတုံးကအပေါက်ပိတ်ဖို့နဲ့သူတို့ကိုပုံနိုင်ဖို့အသုံးပြုနေရပါပြီသူတို့ကပြင်ပဆက်ဆံရေးကိုလည်းထိမ့်သိမ်းထားတော့ဘယ်သူကမှတန်တရားမဝင်ပါဘူးဒါပေမဲ့ညံကောင်းတဲ့ထောင်သားအော်စကာကသူတို့လုံနေတဲ့ဟာကိုသတိထားမိသွားတယ်ပြီးတော့အာမန်လုံးလည်းမထင်တော့ပါဘူး89ရက်ကျတော့လီယွန်ကသူတို့တူးလာတဲ့ဥမင်ကိုတိုင်းကြည့်တယ်အဲ့ဒီမှာလုံလောက်တဲ့ပမာဏမရောက်သေးတော့သူစိတ်ပြတ်သွားပါတယ်ဒီနှုန်းနဲ့သာဆိုရင်သူတို့နှစ်တွေအကြာကြီးအချိန်ယူရတော့မှမလို့အဆောင်တွေစီကနေမိဖို့လည်းများသွားပါပြီလီယွန်ကလူအားလုံးနေပြီဆိုတာသိသွားတယ်။အဲ့ဒီမှာဂါမန်ကထွက်လာတဲ့မြေကြီးတွေကိုအပေါ်ထက်တည်သွားပါတယ်။ဒီတစ်ခါတော့အဆောင်ကထားပြီးတော့အိတ်ထဲကိုပြခိုင်းတယ်။သူကစိတ်လုံရှားစွာနဲ့ပဲအိတ်ကိုပြတယ်။အိတ်ထဲမှာမြေကြီးတွေကအောက်ကခံထားပြီးတော့အပေါ်ကသူ့ပစ္စည်းတွေနဲ့ဖုံးထားပါတယ်။အဆောင်ကယုံကနဲ့လိုက်ခတ်ဖို့ပြောတော့ဂါမန်ကအိတ်ကိုလက်လွှဲပြီးတော့ထားခဲ့လိုက်ပါတယ်။ယုံကရတော့အဆောင်ကအဖို့ချုပ်မဲ့ကစင်းဝဲပေါ်ပတ်ဆက်တောင်းတယ်။အဲ့ဒီမှာဂါမန်လည်းအခြားကိစ္စမဟုတ်မှန်းသိပြီးတော့စိတ်သက်သာရရသွားပါတယ်။နောက်ခါမှာသူတို့တောင်းကရေဒီယိုကနေသတင်းထားထားဝင်နဲ့ဆက်တူကြတယ်။အဲ့ဒီမှာပြည်သူတွေကအာဏာရှင်တွေကိုတိုက်ထုတ်ပြီးတော့ဒီမိုကရေစီစနစ်ကိုတိုင်းပြည်စီကိုတည်ဆောင်လာပြီဆိုတာသိသွားကြပါတယ်။ဒီမိုကရေစီကိုမယုံကြည်တဲ့သူတို့အတွက်ဒါကသတင်းဆိုးဖြစ်သွားပါတယ်။ဒါကြောင့်မလို့ပို့ပြီးတော့အလုပ်စ조사ရတော့မယ်ဆိုတာလည်းနားလည်လာတယ်။သူတို့အပြင်ထွက်လဲမြန်မြန်ထွက်တယ်။86ရက်မြောက်နေ့မှာလီယွန်ကတေတံချခံထားတဲ့ထောင်သားတွေကိုအစုစည်းပါတယ်။ပြီးတော့သူတို့ရဲ့ plan ကိုအသေးစိတ်မပြောခင်မှာသူတို့တူးထားတဲ့ဥမင်ကိုပြတယ်။အဲ့ဒီဖွဲ့ကလည်းသူတို့ကိုကူဖို့ဆုံးဖြတ်လိုက်တော့သူတို့အဖွဲ့တွေကိုပါလာပါတယ်။ညမှာလှုပ်လို့ရတာကစူညံနေလို့မဖြစ်နိုင်ဘူး။ဒါကြောင့်မလို့နေ့မှာပဲ2နာရီတခါလူအလဲပြောင်းနဲ့လှုပ်ကြပါတယ်။သူတို့ကအဖမ်းမခံရအောင်ကိစ္စသေးသေးလေးတွေကိုတောင်ကြည့်ယူဆိုင်တယ်။လူချင်းနဲ့ကိုသူတို့တန်ရှင်းလှုပ်ပါတယ်။
အချို့ကအခန်းမြေထွက်ပြီးတော့အဆောင်အနေနဲ့သူတို့ကိုတန်တရားဝင်နေတဲ့သူမှန်သမီးကိုစောင့်ကြည့်တယ်။နောက်တော့သူတို့ကပထမတန်းနဲ့မြင်ကြီးတဲ့ဂျာမအပေါက်တစ်ခုလောက်ပါတယ်။ဒါကြောင့်မလို့ပုံစံတွေကိုလှေကားကနေတည့်စရာမလိုတော့သူတို့ပို့ပြီးတော့လည်းမြင်လာတယ်။နောက်ဆုံးမှာဥမင်ရလာတဲ့နှုံးကမြင်လာပြီးတော့လိုချင်တဲ့နေရာနဲ့နေလာပါတယ်။တဖွဲ့လုံးကလည်းအခြားထောင်သားတွေနဲ့ပူးပေါင်းပြီးတော့နေပါ
ကျွန်တော်တို့ကတော့ဒီနေ့ကိုပြန်ပြီးတော့ထောင်နိုင်ရောက်လာတာဆိုတော့ကောလာဟာလာကလည်းရှိနေတယ်ဒါပေမဲ့လီယွန်ကအဖွဲတဲ့ကိုဝင်ခိုင်းလိုက်ပြီးတော့အကွန်ရေးတစ်ခါပေးဖို့နဲ့မက်ရှင်တဲ့ကိုပါဝင်ခွင့်ပြုလိုက်ပါတယ်နောက်ခါမှာကာမန်ကရာဖေးကိုသူတို့အနေနဲ့ဥမင်ကောင်ကဒူးနိုင်အောင်မှာအပြင်ကလို့အကူအညီမရရင်မလုံမြောက်နိုင်ဘူးလို့ပြောတယ်သူတို့ပါတီရဲ့အာနာရှင်စနစ်တို့ချုပ်
ကိုပြောပြပြီးတော့ပါတီကိုသတင်းပေးခိုင်းလိုက်ပါတယ်အဲ့နောက်အချိန်ကနှစ်ရက်ငါးရက်ဖြစ်လာတယ်သူတို့လုံနေတဲ့အလုပ်ကလည်းပုံမှန်တိုင်းဆက်သွားနေသေးပါတယ်ကိတာသမားတို့မှာဥမီနဲ့ကိုရောက်နေခဲ့ပါပြီရုပ်ရည်ပဲရဲရဲကုန်လုံးဆာပရိုက်ချက်ပို့ရောက်လာတယ်လီယွန်ကသူ့လူတွေကိုမြန်မြန်သတင်းသွားပေးပေးမယ်အမိုက်တရိုက်တွေရှင်းဖို့နဲ့ကိတာသမားအပြင်ထွက်ဖို့ကအစမနစ်ထပ်ပို့ပြီးတော့အချိ
ကိုတို့ရောနှစ်ဘွဲ့ကြမှာရိုက်ပွဲဖြစ်သွားပါတယ်တကကေတာသမားပြန်ထွက်လာဖို့နဲ့အပေါက်ပိတ်ဖို့အချိန်ရသွားပါတယ်တကဖုန်ကြီးလိုက်တော့ရဲတွေကထောင်သားတွေကိုအကုန်ကြိတ်ထားပြီးတော့မြေကြီးပေါ်မှောက်ထားနေမှာပြီ ပေါ်ကျော်ကြီးအန်ဒရာဒီကသူတို့အားလုံးကိုအဝဲမပါဘဲနဲ့နေဘူးတဲ့လန်ထားတယ်တဖက်မှာတော့ရာဖေးမိမကပါတီထဏာချုပ်ကိုသွားပါတယ်သူတို့မှလည်းပြဿနာပေါင်း162000ပြည့်နေတော့အကူအညီတောင်းဖို့ကိစ္စကိုပြောဖို့မေ့နေပါတယ်ဒါပေမဲ့သူမကအရှုံးမပေးဘဲနဲ့ပိုကောင်းတဲ့ပလန်စီစဉ်တယ်သူကလင်းရုံးအဖေကာမန့်မိမနဲ့ရာဖေးလို့ပေါ့ကောင်းမဟောင်းတွေကိုတွေ့ဖို့ချ ချင်းကတော့ငါနဲ့ကိုယ်စက်နှစ်ရက်ရှိလာပါတယ်လူတယောက်ကဥမင်ထဲမှာတုံးနေတုံးသတိလက်သွားပါတယ်ခံကောင်းတော့သူ့ဘော်ရာကသူ့ကိုအပြင်ဆွဲထုတ်သွားတယ်အခုတော့ဥမင်ကအတော်လေးနက်လာပြီဖြစ်ပြီးတော့အောက်ဆီဂျင်ပြဿနာလည်းပေါ်လာခဲ့ပါပြီသူတို့အဖွဲ့ထဲမှာလက်သမားဆရာပါပါပါတယ်ဒါကြောင့်မလို့ဥမင်အတွင်းပိုင်းဒီလေပို့ပေးဖို့သူ့ကိုလုပ်ခိုင်းတယ်အဲ့နောက်တော့လူညစ်ပတ်တယောက်ဖြစ်တဲ
င်မီတာ40လိုသေးတယ်လို့ပြောပါတယ်958အမြောင်းနေမှာမြို့မှန်ငလင်လောက်တယ်အပြင်ဘက်ရောက်နေတဲ့လီယွန်ကဥမင်နဲ့ကသူ့လူတွေကိုကယ်ဖို့ချက်ချင်းအမြန်သွားပါတယ်ကန်ကောင်းတော့ဘယ်သူမှတိုင်ရမရသလိုဥမင်လည်းပိတ်မသွားခဲ့ပါဘူးလီယွန်ကဝီးချက်ပေါ်ထိုင်နေရတဲ့ထောင်သားတယောက်နဲ့လာအတန်ကြာခင်မင်လာတယ်သူကသူ့ပလန်ကိုပြောပြပြီးတော့သူ့နဲ့ပေါင်းဖို့ပြောပါတယ်အဲ့ဒီလူကတော့သူကဘဝကိုလက်လျှော့ထားပြီးဖြစ်သလိုဥမင်နဲ့ကိုလည်းတွားမသွားနိုင်တာသိနေတာမို့လို့ညင်းလိုက်ပါတယ်အဲ့နောက်တော့သူတို့မျှော်လင့်ထားတဲ့နေရက်ကရောက်လာပါတယ်။အားလုံးက TV ကမ်းထဲမှာရှိနေပြီးတော့အပတ်စဉ်ညပိုင်းအပန်းဖြစ်ဖို့ရောက်နေကြတယ်။အဲ့ချိန်မှာသူတို့အဖွဲ့ကတယောက်ပြီးတစ်ယောက်ထွက်လာကြပါတယ်။ TV ကလန်နေတာကစိတ်ဝင်စားစရာမကောင်းလို့ဘသူကမှတန်တရားမဝင်ကြပါဘူး။လီယွန်ကဖွင့်ထားတဲ့ဥမင်ပြင်ဘက်ကနေထောင်သားအားလုံးလာလာလို့စစ်နေတယ်။သူတို့အဖွဲ့မှာလူ90ရှိပါတယ်။ဒါကြောင့်မလို့တယောက်ချင်းရှေ့နောက်သွားဖို့တယောက်ကိုတယောက်ယုံကြည်ရမှဖြစ်မယ်။အဲ့ဒီချိန်မှာဘီဂိုတိုကထောင်သားတွေကြော်သွားတာသတိထားမိပြီးတော့သူတို့ကိုလိုက်ရှာပါတယ်။သူကဝီချက်သမားကတားပေမဲ့အထိုးခံလိုက်ရတယ်။ဘီဂိုတိုခန်းထဲရောက်လာတော့အော်စကာကလွဲပြီးတော့အကောင်လုံးကဥမင်နဲ့ကိုရောက်နေပါပြီ။ဘီဂိုတိုလိုအသားတက်ကလောက်ထွက်ပြီးတော့ဒလန်လှုပ်ချင်နေတဲ့သူကရဲရစ်ကိုတိုင်ဖို့လို့တော့အော်စကာကချုပ်ထားလိုက်တယ်။ဘီဂိုတိုကကြောက်လန့်နဲ့ထိုးပေမဲ့နောက်ဆုံးမှအော်စကာကဘီဂိုတိုကိုအလဲထိုးပစ်လိုက်ပါတယ်။အော်စကာကဒဏ်ရာကြောင့်ဥမင်နဲ့ကိုဝင်ဖို့အခက်တွေ့နေတယ်။ဥမင်နဲ့က49ယောက်ကတစ်ဖက်ကနေအပောက်ဖွင့်ပေးမဲ့သူကိုစောင့်နေကြပါတယ်။အဲဒီနောက်မှာရာဖေးတင်ငယ်ချင်းကဖွင့်ပေးလိုက်ပြီးတော့သူတို့တယောက်ချင်းအပြင်ထွက်လာနိုင်တယ်။ရာဖေးမိမကသူတို့အားလုံးအတွက်ဝယ်စားလဲဖို့ပြင်ဆင်ထားတယ်။ဝယ်စားလဲပြီးတော့သူတို့ကိုလာခေါ်မဲ့ဘတ်စကားမရောက်မီမြစ်ထဲမှာပုန်းနေကြပါတယ်။သူတို့အားလုံးဘတ်စကားနဲ့ထွက်ပြေးဖို့လုပ်နေတော့ဂါမန်ကအော်စကာကိုစိတ်ပူနေတယ်။သူကအားလုံးကိုခဏစားဖို့နဲ့အော်စကာကိုတွားခေါ်မယ်အကြောင်းပြောပါတယ်။ထောင်ထဲမှာတော့ကြံနေတဲ့ရာဇဝတ်သားတွေကဥမင်ကိုတွေ့သွားပြီးတော့ဝင်လိုက်ကြတယ်။ရဲတွေကရောက်လာပြီးတော့ကြံနေတဲ့ထောင်သားတွေကိုဆူလိုက်တယ်။အားထဲမှာတော့အချက်ပေးအော်အော်တန်ကြားနေရတာမလို့ဂါမန်နဲ့အော်စကာကိုခြံပြီးတော့ထွက်သွားဖို့ဆုံးဖြတ်လိုက်ပါတယ်။စက္ကန့်နဲ့ငယ်ကြတော့ဂါမန်ရောက်လာပြီးတော့အော်စကာကဥမင်နဲ့ကနေထွက်မလာနိုင်တော့အကြောင်းပြောတယ်။သူတို့ကတွားပြီးတော့မစစ်နိုင်တော့ကားပဲမောင်းခတ်လိုက်ပါတယ်။အခြားတစ်ဖက်မှာတော့တချို့ထောင်သားတွေကဥမင်ကနေထွက်လာနိုင်ကြပါတယ်။အများစုကတော့ဥမင်နဲ့ကနေပြန်ဆွဲထုတ်ခံရတယ်။အော်စကာကတော့ငိုပြီးတော့သူ့ကံကြမ္မာကိုချိန်ဆနေတာမြင်ရမှာဖြစ်ပါတယ်။ဗိုလ်ချုပ်ကြီးလည်းသတင်းကြားပြီးတော့စိတ်လွတ်သွားပါတယ်။ကားပေါ်မှာတော့လွတ်မြောက်လာသူအားလုံးပတ်စံနဲ့ ID အတုတွေရပါတယ်။အဲ့နောက်သူတို့အားလုံးမတူညီတဲ့မျိုးတွေမှာဆင်းသွားပါတယ်။အဆုံးမှာတော့လီယွန်ကရာဖေးကိုဆူတောင်းတဲ့နှုတ်ဆက်ရင်းနဲ့သူ့ဘဝရဲ့ဆံမျက်နှာအသစ်ကိုစတင်ဖို့အဝေးကိုလမ်းလျှောက်ထွက်သွားပါတယ်။ဒါကတော့1990မှာနိုင်ငံရေးအကျဉ်းသား49ယောက်18လကြာအောင်ဥမင်တူပြီးတော့ဘလို့လွတ်မြောက်သွားခဲ့တယ်လဲဆိုတာပဲဖြစ်ပါတယ်။အဆုံးထိနာဆင်ပေးခဲ့တဲ့အတွက်ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။